အားလုံးပဲမင်္ဂလာပါကျွန်တော်ရဲ့ဇာတကပေါ့ကတ်ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့မှာပြောချင်တဲ့အကြောင်းအရာကတော့ရှားစွင်တွေကပြုသုံးမျိုးဖြစ်တဲ့ဟန်လင်းမျိုးအကြောင်းကိုနည်းငယ်လေးပြပြချင်ပါတယ်မြန်မာနိုင်ငံမှာကိစ္စဆက်ရှားစွင်ရဲ့အဆောင်တွေကိုညောင်ရင်ခက်ကနေစပြီးတော့ရေးသားပြုခဲ့ကြတယ်ဒီနေ့ထိတိုင်အောင်လဲရေးသားနေကြတဲ့ဖြစ်တယ်ပေါ့မြန်မာပြည်မှာရာဇဝင်ဆိုတာမင်းစင်မင်းဆက်အကြောင်းအရာအမှတ်တမ်းတွေကိုရာဇဝင်လို့ခေါ်တယ်ဒီပါဠိရာဇဝင်နဲ့ဆင်းသက်လာပြီးတော့အနွယ်တူမင်းဆက်ဘူရအဓိပ္ပာယ်ကိုရတယ်ရာဇဝင်လို့ဆိုတာခါမှာတဝိထုကရာဇဝင်နဲ့အဝိထုကရာဇဝင်ဆိုပြီးတော့နှစ်မျိုးရှိကြောက်စာကြီးစာအုတ်ခဲစာအစရှိတဲ့တတိကံပစ္စည်းရှိတဲ့ရာဇဝင်တွေကိုတဝိထုကရာဇဝင်လို့ခေါ်ပြီးတော့တတိကံပစ္စည်းမရှိတဲ့ရာဇဝင်တွေကိုအဝိထုကရာဇဝင်လို့ခေါ်တယ်လောကမှာတတိတရကမပြနိုင်တဲ့ဘိုးဝါစင်တဲ့လက်ခံလာကြတဲ့အကြောင်းအရာတွေလည်းများစွာရှိရပေါ့ရှင်းပြမှာရာဇဝင်မှတ်တမ်းတွေကပြူရီယာပထမဆုံးပြူနိုင်ငံကိုတွတ်တော်မပေါ်မီနှစ်ပေါင်းများစွာကလေးကနေပြီးတော့တီထောင်နေထိုင်ခဲ့တယ်ဆိုပြီးတော့ရာဇဝင်သမိုင်းတွေကဆိုကြတယ်မြို့ရွာအဖြစ်ယူရင်းကမျိုးနဲ့ပြည်နယ်18ပြည်နယ်အထိကိုထူထောင်နိုင်ခဲ့တယ်လို့လည်းဆိုကြတယ်ရှင်းအောင်ရာဇဝင်တွေမှာပြူနိုင်ငံတော်အဖြစ်တကောင်းတဲ့သေခေတ္တရာတို့အကျဉ်းဝင်ပေါ်ပြကြတယ်ဗေတနိုးနဲ့ဟန်လင်းတို့တော့ရာဇဝင်တွေမှာအနေငယ်ပဲပေါ်ပြတာကိုလည်းတွေ့ရပြန်တယ်အလို့တော့လေမျက်မှောက်ခေရှေးအောင်သူတည်တည်လေးရတွေးစီချက်တွေရဖြူတွေရဲ့မြို့ပြတိဆောင်နေထိုင်နေကြပုံရုံလုံးပေါ်လာလေလို့လည်းဆိုရမယ်အခက်မီသူတည်နာလေးလက်တွေးစီချက်တွေရလဲရှေးအောင်ရာဇဝင်တွေရဲ့သမိုင်းကြောင်းတွေပေါ်ပြပုံတွေမှာခွာချပြီးတော့တဏှာကြီးရဲ့ဆန္ဒတွေလည်းတွေ့ရပါတယ်တဏှာကြီးဆန္ဒနဲ့ရှေးအောင်ပြူသုံးမျိုးဖြစ်တဲ့ဟန်လင်းရဲ့ဗေတနိုးရဲ့ဒီခေတ်တည်းရဲ့မြို့သုံးမျိုးရဲ့သမိုင်းကြောင်းရာဇဝင်တွေကိုစိတ်ဝင်စားပဲပြောင်းအနေငယ်တင်ပြလိုပါတယ်ဟန်လင်းမျိုးကြောင်းတွေကိုစပီရနာတော့ကြည့်ကြရအောင်ဟန်လင်းမျိုးတို့ရဲ့သမိုင်းကြောင်းကလည်းတောက်စာသမိုင်းလင်္ကာတွေမှာအချင်းများသာတွေ့ရတယ်စကိုင်းမင်းရဲ့အခြေအုံနေမျိုးကျော်တာကမြန်မာတက္ကရာ1160မှာဝက်လက်မျိုးဟန်လင်းကြီးမျိုးဟောင်းရွှေကူကြီးစီတီမြေမှာတူရန်ထားတဲ့ခေါင်းလောင်းသားမှာဟန်လင်းမျိုးရဲ့အကြောင်းကိုကရဘော်မင်းကနေစပြီးတော့ပြူမင်းဆုံးထိမှာရေးသားခဲ့တဲ့ဟာလည်းတွေ့ရတယ်ပေါ့နော်ဟန်လင်းမျိုးအကြောင်းကိုလည်းဒီအံပွဲထူးခြားချက်တွေလည်းရေးထားတယ်တွေ့ရတယ်အချင်းချုပ်တွေပေါ်ပြထားတာလည်းတွေ့ရတယ်အထို့တူပဲဘိုးတော်ဖေလက်ထက်မှာလည်းစီသူကျော်တာချင်းစရာဥအောင်မျိုးရေးသားထားတယ်ဟန်လင်းမျိုးဟောင်းသမိုင်းလင်္ကာမှာလည်းဟန်လင်းမျိုးဟာ